အဲ့တော့သဘောကတော့ဟိုခုခီးစဉ်အတွင်းမှာဗမာအစိုးရအနေနဲ့အိန္ဒိယနိုင်ငံဘက်ကနေပြီးတော့စီးပွားရေးဖွံ့ဖြိုးမှုအကူအညီတွေကိုရယူလိုတဲ့သဘောအပြင်ကိုဗမာပြည်တွင်းမှာထွက်နေတဲ့တဘာဝဓာတ်ငွေနဲ့ရေနံရောင်းချဖို့ကိစ္စတွေတခြားစီးပွားရေးကိစ္စတွေကိုသဘောတူညီချက်တွေလုပ်ဖို့မျှော်လင့်ခဲ့တာပေါ့ energy security ပေါ့နော်စွန့်အင်တဘာဝအရင်းမြစ်တွေဖူလုံဖို့ပေါ့နားကအတွက်ပါစေဒေသတွင်းမှာဆိုလို့ရှိရင်ဒီအိန္ဒိယနိုင်ငံနဲ့တရုတ်နိုင်ငံဟာဒေသတွင်းမှာအရှိန်ဟုန်နဲ့ဖွံ့ဖြိုးနေတဲ့နိုင်ငံကြီးတွေဆိုတော့သူတို့ရဲ့အနာဂတ်အတွက်ဒါဖွံ့ဖြိုးမှုတွေကိုဆက်ပြီးထိန်းသွားဖို့အတွက်စွန့်အင်တဲ့တဘာဝအရင်းမြစ်တွေလို့နေဆိုတော့တဘာဝအရင်းမြစ်ကျယ်ကျယ်ဝတဲ့မြန်မာနိုင်ငံတွေကတဘာ
good. You know, I mean, my road the India, Australia, and the Burma, Australia through the engagement policy, the short-term policy, below. You know, I mean, but just like so, but maybe India, Australia, and the na pa ne Australia ne the chain room or the long through the engagement look melo or jrole team malemo pilem pinai mobile no at any chant or democracy sene a pion le shilame through any nero di chinotin the democracy nangane pubima the engagement pubima the relationship po touch melo chinomine dame the chain chan away could not be other lo the yo onine the ชีบวายยะยอปีนตรุเนดีตาบ่เลยตรุเฉ็ดฉินเดซันอะโลชีตะคาจ่อดีอินเดียอะนีเนอะหราวอเปียนันลุ่ขึ้นน่ะบ่อะโลอเปียนันลุ่ขึ้นลุ่ตาดีตรุณอภะเนอะเสร็จตวยไม่ชีบุสรุษิงอะหราลุ่ลุ่ไม่เอาอะหราลุ่ลุ่ไม่เอาบุสรุษิงตรุตีตะคาจ่อดีโมคราซีลุ่ชามุอาเปราวเนเนชอบิมาดีชอร์ตเทิร์มบ่เลยเนเนชอบิมาดีอะซิสโซยะเนดีอะปีเลผิดตาสิ โอ้เดต้าတွေမှာဩဇာလွှမ်းမိုးမှုရှိအောင်အပြရင်ဆိုင်လုပ်ရတာဆိုတော့အဲ့ဒီကိစ္စနဲ့ပတ်သက်လို့ဟိုဒီမိုကရေစီနိုင်ငံကြီးတစ်ခုအနေနဲ့တကယ်ဟိုဒီမိုကရေစီရဲ့စံနှုန်းတွေကိုဘေးချိတ်ပြီးတော့ဒေတာတွင်ဩဇာလွှမ်းအောင်ပဲဒါမှမဟုတ်စီးပွားရေးအတွက်ဟိုအကျိုးအမြတ်တွေရလို့မှုတွေအတွက်ပဲကြည့်ပြီးတော့လုပ်နေတော့တော်တော်လေးလဲဝေဖန်ခံရတယ်လေအဲ့ဒီအဲ့လိုဝေဖန်ခံရတ
ဒီဒရိုမီမြကျွန်တော်ဒီမိုကရေစီလှုပ်ရှားမှုတော့အားပေးကြတယ်အားပေးတယ်တလို့ဒီကျွန်တော်လူဒီဒုက္ခတွေရောဒီဒီမိုကရေစီလှုပ်ရှားနေတဲ့ဒီကျွန်တော်ပုံမှန်ပြလူတွေဒရိုမီမြလည်းအစီချရပါလို့နော်အိန္ဒိယမှာပြင်တထောင်960တုံးမှာလည်းဒီဇဝါဟာလာနေဟရူအဝတ်ဆိုတာသူတို့ရဲ့ civilian award the highest award ပေါ့လေနော်အဲ့ဒါကိုအောင်ဆန်းစုကြည်ချီးမိလိုက်တယ်ဆိုတော့အဲ့ဒါဘာပြလဲဆိုရင် democracy လှုပ်ရှားမှုတော့ဒီကူညီခဲ့တာအားပေးတယ်ဆိုတဲ့သဘောပေါ့လေဒါပေမဲ့ Prime Minister Atal Bihari was by BAP so yeah I keep doing အဲ့မှာဟိုမူဝါဒတွေတည်တည်တာတော့ဟုတ်တယ်တည်တည်တာထွက်လာတာပေါ့ပြောင်းလဲရှိလာတာပေါ့အပြောင်းလဲရပါလေအဓိကအလိုရှင်းလျော်ဝါဒဆိုတာအဓိကဟိုရည်မှန်းချက်ကပါလေအပြောင်းလဲဆိုလာတာကခုနဒီမိုကရေစီလှုပ်ရှားမှုအားပေးတာကိုနည်းနည်းရှော့ပြမှာပေါ့လေနော်ဘေးဖယ်လိုက်ပြီးမှဒီအစ်စ်ဆိုရတဲ့အဲပုံမှန်ဒီဆက်တွေဒီလှုပ်လာတာပေါ့လေအဲ့ဒါကအဓိကကအိန္ဒိယနိုင်ငံကိုယ်တိုင်ရဲ့အက
Dikaro, Sibuai, Lepare, Pinautu, Dikuna Biodolo,
India, Asuya, Machida, look, Gani, look, Gani, through Lujar, Dao, the through Blue Piomle. Taina on body, the India Suya, throws a druma, Sana Shirabo. Rodabo, the Indian and Shimia Pemashi, the Pine Ria, not in a Pine Tongula, Manipua, Atamne, the Mizoram, Diga, the Pine. I machine it, the bow, Losha Muria. ပမာပြည်ထဲမှာအခြေဆိုင်နေတာနာဂလန်လည်းပါတယ်နာဂလန်လည်းပါတယ်ဒီဒီတဘုံအဖွဲ့အစည်းတွေကအိန္ဒိယဘဟုဆွေရောက်ဒေါ်လာနေတဲ့တဘုံအဖွဲ့အစည်းတွေကပမာဆွေပမာပြည်ထဲမှာအခြေဆိုင်တယ်အခုလက်ရှိရောအလိုပဲလားအဲ့ဒါလက်ရှိလေအခုတမှုမြို့နယ်မှာသွားပြည်သူလူထုတွေသွားမင်းလည်းတို့ပြောမှာပဲဒီလက်နက်ကင်ဆိုဒီအဖွဲ့တွေပေါ့လေတော်တော်များများအဲ့မှာဒီလွတ်လပ်စွာနေထိုင်ခုပြုတာပေါ့လေနော်
ဒီအပြန်အလှန်လုပ်တဲ့တွေးဆုံဆွေးနွေးမှုတွေလုပ်တယ်ဆိုတော့အဲဆွေးနွေးမှုတိုင်းလို့လုံးမှာကျွန်တော်ကြတော့ဒေတာတွင်ဟိုတဘုံနေနေမှုပေါ့နော်တောင်ကျန်သူနေနေမှုကိုအပြန်အလှန်ပူပေါင်းဆောင်ရွက်မယ်ဆိုတဲ့ကိစ္စကြီးပါတယ်လေအဲ့တော့အိန္ဒိယဘက်ကတဘုံတွေကိုဗမာဆိုရကူညီပြီးတော့နေနေပေးတာတွေဒါမှမဟုတ်လို့ရှင်ဖြတ်တောင်းမှုတွေလုပ်ပေးတာတွေအရင်ရှိဘူးလားသူတို့စူးစမ်းခဲ့တယ
ဒီအင်္ဂိတ်မန့်လုပ်မယ်လို့တော့ကျွန်တော်လည်းထင်ပါလဲမဟုတ်ဘူးဖြစ်လည်းမဖြစ်နိုင်ဘူးဗောလေဒါပေမဲ့တကယ်လက်သိမ့်မှာကြတော့ကျွန်တော်အမြင်မှာစစ်ဗမာစစ်ဆေးရအလောက်အထိအဲတကယ်အပြောင်ပေါ့လေအပြတ်သူတို့လုတ်တာမရှိဘူးလို့ကျွန်တော်အမြင်တယ်ဗမာဆေးရအလောက်ဟိုတိရရကူညီနိုင်နေမပေးဘူးဆိုတာဘာသဘောလဲအိန္ဒိယဆေးရကိုကြားကင်ထားရတယ်ဗောဟုတ်တယ်အဲ့လိုသဘောနဲ့ကျွန်တော်အမြင
democracy look shamu do to Mimia with India be my ta quin pew de Kaja sorry, India ta ni de sort of Kajaro. India le sorry, but my sister le I like to be long le through Yungji Mumishi wallet.